အားလုံးပဲမင်္ဂလာပါ။လာမယ့်ဩဂတ်လ3ရက်စနေနေ့ညနေ 9:00 ခွဲကျွန်တော်အသင်းတော် HWC မှာပြုလုပ်မဲ့ My Life My Story ဆိုတဲ့အစီအစဉ်လေးနဲ့အနည်းငယ်မိတ်ဆက်ပေးချင်ပါတယ်။ဒီအစီအစဉ်လေးကိုပြုလုပ်ရခြင်းရည်ရွယ်ချက်ကတော့လူတိုင်းမှာကိုယ့်ရဲ့ဘဝမှာကြုံတွေ့ရတဲ့အဖြစ်အပျက် Story ကြော်ဖြတ်ခဲ့ရတဲ့ဘဝရဲ့အတွေ့အကြုံတွေမြောက်များစွာရှိကြပါတယ်။အဲ့ဒီထဲမှာတချို့သောသူတွေရဲ့ဘဝမှာကြုံတွေ့ရတဲ့အဖြစ်အပျက် Story တွေကကြားရတဲ့သူတွေအတွက်စိတ်လုံရှားစရာအံ့ဩစရာတွေနဲ့ခွန်အားရစရာမြောက်များစွာပြည့်နေနေတတ်ပါတယ်။ဒါကြောင့်ဒီစီစဉ်လေးမှာကျွန်တော်တို့ဖိတ်ကြားထားတဲ့သူများကသူတို့ရဲ့ဘဝအတွေ့အကြုံ Story တွေအားဖြင့်ဘုရားရဲ့ကောင်းမြတ်ကြောင်းကိုတတ်သိခံဝေမျှပေးသွားမယ့်အစီအစဉ်လေးပဲဖြစ်ပါတယ်။ဒီတစ်ပတ် My Life My Story အစီအစဉ်မှာလာရောက်ပြီးတော့ဝေမျှတတ်သိခံမဲ့သူကတော့ကျွန်တော်ဒီလွန်မြောက်ခြင်းနဲ့နေရာတိုင်းသင်ရှင်သူကျွန်တော်ဒီဖျားဘုံနဲ့နေရတိုင်းတိုင်းလင်းနေသူကျွန်တော်ဒီဝမ်းမြောက်ခြင်းနဲ့ချိန်နေတိုင်းထန်နိုင်ရှိနေတော်သူကျွန်တော်ရဲ့ဖြစ်ခြင်းဆိုတဲ့အခြင်းကိုရေးသားတည်ကုန်းခဲ့တဲ့ဆရာပစ္စည်းပဲဖြစ်ပါတယ်သူရဲ့ငယ်စဉ်ဘဝကြုံတွေ့ရတဲ့အဖြစ်အပျက် story တွေသူရဲ့ဘဝမှာဘုရားပြုပေးခဲ့တဲ့အဟောဘွယ်ကောင်းတဲ့ဘုရားရဲ့ကောင်းမြတ်ခြင်းတွေကိုဝေမျှတတ်သိခံပေးသွားမှာဖြစ်ပါတယ်။ဒါကြောင့်လာမယ့်ဩဂတ်လ3ရက်စနေနေ့ညနေ 9:00 ခွဲမှာကျွန်တော်အားလုံးတွေ့ဆုံပြီးတော့ဒီစီစဉ်လေးမှာပါဝင်ခွန်အားယူကြဖို့ရန်အတွက်ဖိတ်ခေါ်ပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်။